2020 21ဘန်နာနှင့်ရေပထမဆုံးပို့ကုန်ဝင်းွေဖြစ်အော်တိုဝါလာတရက်မှရှစ်ရက်အတွင်းအမေရိကန်ဒေါ်လာ134,000ကျော်ရရှိခဲ့ကြောင်းသိရပါတယ်။2020 21ဘန်နာနှင့်တွင်မြန်မာထုတ်ကုန်များကိုပြပုတို့တင်ပို့ရောင်းချပေးရတွင်ရရှိခင်ဘန်နာနှင့်များကဲ့သို့ပင်လေယာဉ်ထွက်ကုန်ပြည်စည်၊သတိဆန်ထွက်ကုန်ပြည်စည်၊ရေထွက်ကုန်ပြည်စည်၊တက်ထူတွင်ထွက်ပြည်စည်၊တစ်တော့ထွက်ပြည်စည်၊ဆက်မှုကုန်ကြောပြည်စည်နှင့် အခြားပို့ကုန်ပြည်စည်းဟူ၍တင်ပို့ရောင်းချပြီးလည်းရှိចောင်းသိရပါတယ်။ထို့သူတင်ပို့ရောင်းချပြီးရာတွင်အစိုးရခံရကအမေရိကန်ဒေါ်လာ373.6သန်းနှင့်ပုဂ္ဂလိကခံရကအမေရိကန်ဒေါ်လာ234.45သန်းစုစုပေါင်းအမေရိကန်ဒေါ်လာ234.45ပုံညား5သန်းပို့တင်ပို့ရောင်းချပြီးចောင်းသိရပါတယ်။2021 2021បណ្ណានេះយេព្រឹត្តមាសំពို့ကုန်វិញវិញពីអូតូវាតាយែមកឈិយយែတွင် လီဘာပုတ်ကုန်များကိုတင်ပို့ရောင်းချပေးကြရရင်ပင်လယ်ရေကြောင်းကုန်သွယ်ရေးလမ်းကြောင်းမှာအမေရိကန်ဒေါ်လာ283.883တန်၊ကုန်းဆက်ကုန်သွယ်ရေးလမ်းကြောင်းမှာအမေရိကန်ဒေါ်လာ33.678ခုနှစ်တန်စုစုပေါင်းအမေရိကန်ဒေါ်လာ234.535တန်ပို့တင်ပို့ရောင်းချပေးခဲ့တယ်လို့သိရပါပါတယ်ရှင်။